Glava, supplier go a twist as the yari shide. Ma Bayagani Baye a twins way in Palausayamale, Bayagani Baye a twins way in Palausayamale, Bay supplier de go do Panaya Chayare, Bay supplier de go up Panaya Chayare, Bayagani Baye twins wing, we below Yatayamale, and a lady go teach ye, Dretchamare, Jamaro Twintare saying from a Bonsangaro, Delu Twintavare, Palu Dayamale. Daligo, delivery lesson lima sharing low bit on my pepare. Ero, Jibagaro, Daligo, Dilu formally chatabare. Gole, supplier in a patapi doma, go ye the credit purchase nepatapi doma, former chargenes or in le, Chaluyavare, the former go GB doma, go ye longane, our enquencha pit out, Piansuelo, Javare. No, Ero, Dima, invoice number shime. Invoice date is invoice date is or customer supplier siani bidoma go you tare yet is shime being customer name the most supplier name is shime being invoice amount where tare with amount is shime matusiani where tara think the hour where tare so in think the ya think nayabo where tare so in think naya tetayaba me being number of days caro benaye yarale no benaye yarale Umatima so in Jivara Liza Donya Yare, do you tare Yaga, Nasa Konaye, Jun Lama, PC you tare, Ero Dini Tegani, no like me, solution ye, Benaye Utarale, how we know? Customer so like customer, a Jui Utare so let Jui Utare, not 2% cheataraga, Diagani percent cheatare, Dineo Yaude Kama. Tu Utare Yaga, Penayeshi Dwabi Sura, Dima Dratara Pepare, be invoice today. Invoice today gale at to do invoice today gajaro bale so to tamatare yeshi bare, Koga Koye customer, Tomho Koye supplier ga, Gogo, tamatare yeshi bare, Gogo tamatare yaga, Sangaya so in Dima Sangaya Bounte Yabare, Beo Bounte Amale solution, the 27 June. 2022 ကနေပြီးတော့မှ15ရက်ပေါင်းထည့်လိုက်တယ်ဆိုရင်ဒီဟာလေးထွက်လာပါတယ်တနည်းအားဖြင့်ဘာလဲဆိုရင်ကြည်ရတို့ယူထားတဲ့ရက်ကတော့29ရက်နေ့ရယူထားတာ12ရက်ဇူလိုင်မှာငွေကိုအပြီးဆက်ရမယ်ဒါပေမဲ့မဆက်ဘူးဆိုရင်ကျန်တဲ့အမောင့်ပေါ်မှာအတိုးတက်ရင်တက်အဲ့လိုပုံစံမျိုးပေါ့နော်အဲ့တော့သူက payment receipt ငွေအမောင့်ကိုကြားတဲ့ငွေအမောင့်က12သိန်းကျော်ကြားတာကိုသူကinvoice date ရက်ရောက်တဲ့due date ရောက်တဲ့အခါမှာသူငွေ amount ဘယ်လောက်ပေးလိုက်တာလဲဆိုရင်10သိန်းပေးလိုက်တယ်ဟုတ်ပြီနော်အဲ့တော့နောက်တစ်ခါပေးတာကကြတော့14ရက်နေ့မှာအကျွေးဆက်လိုက်တယ်ဘယ်လောက်ဆက်လိုက်တာလဲဒါလေးတွေကိုထပ်ပြီးတော့မှထည့်လို့ရတယ်အဲ့တော့အခုလိုချင်တဲ့ပုံစံကဘာလဲဆိုရင်ဒီမှာကိုယ့်ရဲ့ customer သို့မဟုတ်ကိုအကျွေးပေးလိုက်တဲ့သူနော်ကိုအကျွေးပေးလိုက်တဲ့သူသို့မဟုတ်ကိုက supplier တွေစီကအကျွေးယူထားတယ်ဆိုရင်ဒီမှာယူထားတဲ့ရက်အရေးအတွက်တွေအစင်လိုက်ရှိပါတယ်ဘယ် customer ဆိုရင်တော့ဘယ်နှစ်ရက်ယူထားပါပြီဘယ် customer ကတော့ဘယ်နှစ်ရက်ရှိသွားပါပြီဘယ် customer ကတော့ဘယ်နှစ်ရက်ရှိသွားပါပြီဆိုပြီးတော့မှဒီမှာရေးထားပါတယ်အဲ့ဒီရေးထားတဲ့ပုံမှာမှကြည်ရတို့ကရက်အလိုက်အတိုးကောက်တာပဲဖြစ်လအလိုက်အတိုးကောက်တာပဲဖြစ်အဲ့ဒီလိုမျိုးကိုကအတိုးကောက်ဖို့အတွက်ဒါမှမဟုတ်ဘူးဘယ်ရက်ကနေဘယ်ရက်အတွင်းဆိုရင်ငွေဘလောက်ရှိနေပြီငွေဘလောက်ကောက်ရမယ်မဟုတ်ဘူးเนาะငွေဘလောက်ရှိနေပြီဘယ်နှစ်ရက်ကနေဘယ်နှစ်ရက်အတွင်းဆိုရင်တော့ငွေဘလောက်ရှိနေပြီဆိုတာကိုကတိုးတယ်တွက်ချင်တယ်ဆိုရင်ဒီမှာဘာ function လေးနဲ့သုံးရမလဲဆိုတော့ sum if function နဲ့သုံးပေးရမှာဖြစ်ပါတယ် sum if ကတော့ကြည်ပြရဲ့ page မှာအမြဲတမ်း sharing လုပ်တာဖြစ်တဲ့အတွက်အရန်ကိုလွယ်နေပါပြီเนาะအဲ့တော့ဒီမှာတွက်တဲ့အခါမှာတတိထားရမှာတစ်ချက်ပဲရှိပါတယ် formula တွေတွက်တဲ့အခါမှာကြည်ပြတို့တွက်ချက်တဲ့သူတွေအနေနဲ့ကဏ္ဍတစ်ခုတည်းပေးထားတယ်ဆိုရင်လွယ်တယ်ခေါင်းထဲမှာတန်းရောက်တယ်ဥပမာ15ရက်အတွင်းလို့ပြောလိုက်ရင်15လို့ပဲရေးလိုက်တယ်ဆိုရင်တော့သိတယ်ဘာလို့သိလဲဆိုရင် less than ထည့်ရမယ်ဆိုတာကိုသိတယ်ဒါပေမဲ့0 to 14လို့ရေးလိုက်တယ်ဆိုရင်ဘယ်လိုတွက်ရမလဲဆိုတာနည်းနည်းလေးလဲသွားတတ်ပါတယ်ဒါကြောင့်မလို့0 to 14လို့ပဲလာ1 to 20လို့ပဲလာဟုတ်ပြီနော်
1 to 20 လို့ပဲလာလာကိုက greater less than နဲ့သုံးမယ်ဆိုရင်နောက်ကကဏ္ဍကိုပဲကြည်ပါ0 to 15ဆိုရင်15ရက်နေ့ရဲ့အတွင်းအဲဆိုရင် less than 15 16 to 30ဆိုရင်30ရက်အတွင်းလို့ပြောလိုက်တယ်ဆိုရင်အရှိက15နဲ့အနောက်က30နဲ့တွားချိန်လိုက်ရင်16ရက်ကနေရက်30အတွင်းဆိုတဲ့အဓိပ္ပာယ်ရသွားမှာဟုတ်ပြီနော်ဒါကြောင့်မလို့ဒီမှာသူဘယ်လိုလေးတွက်ထားလဲဆိုရင်15ရက်အတွင်းဒုတိယကွက်မှာဆိုရင်ရက်30အတွင်းအဲ့တော့ဒီမှာတွက်လိုက်တဲ့အဖြေနဲ့ဒီမှာတွက်လိုက်တဲ့အဖြေနဲ့ကဘာဖြစ်သွားလဲဆိုရင်တွားပြီးတော့ link ဖြစ်သွားတာဟုတ်ပြီနော်15ရက်နေ့ကနေ30အတွင်းအဲ့တော့ဒီဟာလေးနဲ့အတူတူပဲဖြစ်သွားမှာဟုတ်ပြီနော်ဒီမှာဆိုရင်လေ45ရက်အတွင်းဒါဆိုရင်ဒီမှာတွက်ထားတဲ့45ရက်အဖြေနဲ့ဒီမှာတွက်ထားတဲ့30ရက်အဖြေနဲ့ကိုတွားပြီးတော့ link လုပ်လိုက်တယ်ဆိုရင်30ရက်နေရာနေ45ရက်ဆိုပြီးတော့ဖြစ်သွားမှာဟုတ်ပြီလားအဲ့တော့ဒီလိုမျိုးကိုကတစ်ခုချင်းစီမှာမတူညီတဲ့အတွက်ဒီလိုအခြေအနေမှာတော့ auto fill သွားဆွဲလို့မရဘူး auto fill သွားဆွဲတယ်ဆိုရင်အဖြေအားလုံးကတူနေမှာအဲ့တော့ဒါလေးတွေကိုအရင်ဆုံးဖြတ်လိုက်မယ်ဘယ်လိုတွက်မလဲဆိုရင်ညီးမြချင်းထိုးပါမယ်ပြီးတော့ရင် SUMIF submit ကိုင်းစားပါ range လို့ပြောတဲ့အတွက်ကြောင့်ကြည်ရတို့ရက်သတ်မှတ်ထားတဲ့သူတို့ယူထားတဲ့ရက်အရေးအတွက်သတ်မှတ်ထားတဲ့ရက်မဟုတ်เนาะသူတို့ယူထားတဲ့ရက်အရေးအတွက် number of days ကိုဆက်လက်မှတ်ရမှာဖြစ်ပါတယ်ပြီးရင် comma ခံပါကိုက formula 2ရောက်တန်းပြီးတော့တွားချင်တယ်ဆိုရင် control backspace ကိုသုံးရပါမယ်เนาะပြီး criteria မှာဒါကိုတွားပြီးတော့ဆက်လက်မှတ်လို့မရပါဘူးကိုတိုင်းပဲရိုက်ထည့်ရမှာဖြစ်ပါတယ် double ကုတ်လေးခံပါဘာဖြစ်လို့ double ကုတ်ခံတာလဲဆိုရင် operator sign တွေပါနေလို့ပါ less than တွေ greater than တွေ equal sign တွေပါတယ်ဆိုရင်ကြည်ပြတို့ဒီ double ကုတ်ထဲမှာထည့်ပေးရမှာဖြစ်ပါတယ် less than equal 15 double ကုတ်ကောမှာပြီးရင် sum range ဘာလို့လိုချင်တာလဲဆိုရင်ကိုလိုချင်တာကတော့ငွေအမောင့်ကိုလိုချင်တာဖြစ်တဲ့အတွက်ဒီမှာဘာလေးကိုကြည့်မှာလဲဆိုရင်ရမဲ့ငွေအမောင့်ကိုပဲဆက်လက်မှတ်ရမှာเนาะပေးပြီးသားငွေအမောင့်ကိုဆက်လက်မှတ်စရာမလိုသလိုသူတို့ယူထားတဲ့ငွေအမောင့်ကိုလည်းဆက်လက်မှတ်စရာမလိုပါဘူးเนาะအဲ့တော့ဒီမှာဒါလေးကိုတွားပြီးတော့မှတ်မယ်အနာခောက်ချလိုက်ပါဒါပဲပြီးသွားပြီအဲ့တော့ဒီမှာတော့ဘာလုပ်ရမလဲဆိုရင်တစ်ခွက်ချင်းစီတော့တွက်ပေးရမှာဖြစ်ပါတယ်ဒီမှာလည်းအဲ့လိုပဲဒါဆိုတော့ဒီဟာလေးကို copy ကူးလိုက်ရင်ရပြီ copy ကူးတဲ့အခါမှာ teacher ရေ auto fill ဆွဲလို့မရဘူးလားရပါတယ် auto fill ဆွဲလိုက်ပါ auto fill ဆွဲပြီးသွားရင်ဒီနေရာမှာ15နေရာမှာ30လို့ပြင်လိုက်ရုံပါပဲဒါပဲပြီးသွားပြီเนาะ auto fill ၄ခုစလုံးကိုဆွဲချလိုက်ဆွဲပြီးသွားရင်ကိုပြင်ရမယ့်နေရာလေးမှာပဲကွက်ပြီးတော့ပြင်လိုက်ရုံပဲ45ဒီမှာလည်းပြင်လိုက်ရုံပဲဒီမှာကျ45အထက်ဆိုတော့ greater than လေးတော့ပြောင်းပေးမယ်เนาะ greater than 45ဒီလိုမျိုးလေးတော့ဘာလုပ်ပေးရမလဲဆိုရင်ပြောင်းပေးရမှာအဲ့တော့ဒီမှာကြည့်လိုက်တယ်ဆိုရင်ယူထားတဲ့လူက15ရက်အထိပေါ့နော်15ရက်အထိက38သိန်းရှိတယ်16ကနေ30အထိက38သိန်းဒါဆိုရင်ကိုကဒီပေါ်မှာအတိုးတွက်လို့ရပြီပြီးရင်30ကနေ45ရက်အထိရောက်နေတာက43သိန်းကျော်ဒါဆိုဒီပေါ်မှာကိုအတိုးတွက်လို့ရပြီ45ရက်ကျော်သွားပြီဆိုရင်ဒီလောက်ရှိတယ်ပေါ့နော်ဒီလိုမျိုးတွေလည်းကိုဘာလုပ်လို့ရလဲဆိုရင်အတိုးတွေတွက်လို့ရတယ်အဲ့တော့ကိုရဲ့သတ်မှတ်ထားတဲ့ရက်ကိုကြော်ပြီးတော့မှကြံတဲ့သူတွေကိုသိကျင်တယ်သတ်မှတ်ထားတဲ့ရက်တွေကိုကြော်ပြီးတော့မှကြံတဲ့ငွေအမောင့်တွေကိုသိကျင်တယ်ရလာတဲ့ငွေအမောင့်တွေပေါ်မှာအတိုးတွေတွက်ချင်တယ်ဆိုရင်ဒီနည်းလမ်းလေးနဲ့တွက်ပြီးလို့ရပါတယ်ဒါလေးကကိုရဲ့လုပ်ငန်းအတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်အခြားတငယ်ချင်းတွေကိုလည်းထပ်ပြီးတော့ sharing လုပ်ပေးတော့ပါဦးကြည်ပြတို့ဒီလိုမျိုး Excel ကိုကျွမ်းချင်းလေးလာခြင်းနဲ့ကိုကဒီလိုစင်းရင်ပိုင်းနဲ့ပတ်သက်ပြီးတော့ကျွမ်းကျင်အောင်လေ့လာခြင်းနဲ့ဆိုရင်ကြည်ပြကိုယ်တိုင်တင်ထားတဲ့ Excel accounting class လေးရှိပါတယ်အသေးစိတ်ကိုသင်တန်းမှာမေးလို့လည်းရတယ်လို့ page ကနေလည်းမေးလို့ရပါတယ်အပြင်သင်တန်းတက်မယ်ဆိုရင်တော့ကြည်ပြတို့ရဲ့သင်တန်းကမန္တလေးမှာရှိပါတယ်လူကိုယ်တိုင်အပြင်မှာလည်း face to face တယောက်ချင်းစီလာရောက်တက်လို့ရပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်